မင်းကလေးကသူမရဲ့မိဘတွေစီစဉ်ပေးတဲ့အိမ်နောက်ဖက်ကသူမထက်9နှစ်ကြီးမှန်းသိလိုက်ရတဲ့အခါချက်ချင်းပဲမကြေမနက်ဖြစ်သွားပါတယ်ပြီးတော့အဲ့ဒီလူကြီးကအရန်ရုပ်ဆိုးပြီးအိုစာနေသူဖြစ်လိမ့်မယ်လို့ယူဆလိုက်ပါတယ်ဒီစစ်ဆက်ပွဲကိုဖျက်ဆီးဖို့အတွက်သူမကရည်စားအယောင်ဆောင်ပေးမဲ့အမျိုးသားတစ်ယောက်ကိုရှာဖို့ဆုံးဖြတ်လိုက်ပါတယ်မကြခင်မှာပဲသူမကရုပ်ချောတဲ့အမျိုးသားတစ်ယောက်ကိုတတိပြုမိသွားပါတယ်သူမကသူ့စီကိုရှောက်သွားပြီးသူမရဲ့စစ်ဆက်မှုကိုဖျက်ဖို့အတွက်သူမရဲ့ရည်စားအဖြစ်ဟန်ဆောင်ပေးနိုင်မလားလို့မေးလိုက်ပါတယ်သူညင်းမှဆိုတာကြောင့်ကိစ္စပြီးသွားရင်ဒေါ်လာ3သိန်းပေးမယ်လို့တောင်ကတိပေးခဲ့ပါသေးတယ်သူမရဲ့စကားတွေကိုကြားလိုက်ရတော့အမျိုးသားကခဏလောက်တိတ်ဆိတ်သွားပြီးသူမရဲ့စစ်ဆက်ထားသူကအဲ့လောက်ထိမဆိုးလောက်ပါဘူးလို့ပြန်ပြောပါတယ်ဒါပေမဲ့မင်းကလေးကတော့လုံးဝကြည့်မဆိုင်ပဲသူမတစ်ခါမှမတွေ့ဘူးတဲ့သစိမ်းတစ်ယောက်ကိုလက်မထပ်နိုင်ဘူးလို့ပြောပါတယ်ပြီးတော့သူမကသူ့ရဲ့ပကုံးပေါ်လက်တင်လိုက်ပြီးတကယ်လို့သူမရဲ့စစ်ဆက်ထားသူသာသူ့လိုမျိုးချောနေမယ်ဆိုရင်တော့စဉ်းစားပေးမယ်လို့ပြောလိုက်ပါတယ်အဲ့ဒီအချိန်မှာပဲသူမရဲ့အကူကရှောက်လာပြီးသူတို့ဘာလို့အတူတူထိုင်နေကြတာလဲလို့မေးလိုက်ပါတယ်ဒီလူကသူမခုနကအတင်းပြောခဲ့တဲ့စစ်ဆက်ထားသူဖြစ်နေမှသိလိုက်ရတဲ့အခါမင်းကလေးမှချက်ချင်းစွန့်အားသွားပါတော့တယ်သူမကအယမ်းရှက်သွားပြီးအဲ့ဒီနေရာကနေထွက်ပြေးခြင်းစိတ်တောင်ပေါက်သွားခဲ့ပါတယ်ဒါပေမဲ့အမျိုးသားကတော့လုံးဝစိတ်မဆိုးတဲ့အပြင်သူမကိုဆွဲကြိုးတကုံးတောင်ပေးခဲ့ပါသေးတယ်အဲ့ဒီဆွဲကြိုးကသူမသဘောကျနေတာကြာပြီဖြစ်ပေမဲ့ဝယ်ဖို့ဝင်လေးနေခဲ့တဲ့ဆွဲကြိုးလေးဖြစ်နေပါတယ်သူမထက်9နှစ်ကြီးတဲ့အိမ်နောက်ဖက်ကတကယ်တမ်းတော့ထင်တယ်လို့မဆိုးလာဘူးလို့မင်းကလေးရုပ်တရက်တွေးလိုက်မိပါတယ်ပွဲပြီးသွားတဲ့အခါအမျိုးသားကမင်းကလေးနဲ့ဆက်သွယ်နိုင်မဲ့လိပ်စာကိုတောင်းယူသွားပါတယ်အဲ့ဒီနောက်မှာမင်းကလေးကမတော်တဆလက်ချော်ပြီးသူ့ရဲ့စစ်ပတ်တွေကိုမြင်ကျင်နေဆိုတဲ့ရုပ်ပြောင်တစ်ခုကိုပို့မိသွားပါတယ်သူမချက်ချင်းပဲပြားရခတ်သွားခဲ့ပေမဲ့အမျိုးသားကတော့သူတို့နောက်တစ်ခါတွေ့တဲ့အခါကျရင်လူကိုယ်တိုင်မြင်ရစေရမယ်ဆိုပြီးစာပြန်ပို့လိုက်မယ်လို့လုံးဝမထင်ထားခဲ့ပါဘူးမင်းကလေးကစာကိုစိုက်ကြည့်နေမိပြီးသူမရဲ့ပါးလေးတွေကလည်းချက်ချင်းညီရဲသွားပါတော့တယ်တနေ့မှာတော့မင်းကလေးကသူမရဲ့တငယ်ချင်းနဲ့အတူရှောက်လည်နေတော့အမျိုးသားကရုတ်တရက်ပေါ်လာပြီးသူ့မိကသူမကိုတွေ့ချင်နေတယ်လို့ပြောပါတယ်အခြေအနေကိုကြည့်ပြီးသူမရဲ့တငယ်ချင်းကအကြောင်းပြချက်တစ်ခုပေးကအမြန်ထွက်သွားခဲ့ပါတယ်မင်းကလေးမှလည်းရွေးချယ်စရာမရှိပဲသူနဲ့အတူအိမ်လိုက်သွားဖို့သဘောတူလိုက်ရပါတယ်အိမ်ရောက်တဲ့အခါအမျိုးသားရဲ့အမေကသူတို့နှစ်ယောက်ကိုအရန်လိုက်ဖက်တယ်လို့ထင်ပြီးမင်္ဂလာဆောင်မဲ့ရက်ကိုတတ်မှတ်ဖို့တိုက်တွန်းပါတော့တယ်မင်းကလေးကဘလို့ပြန်ပြောရမှန်းမသိဖြစ်နေတာကြောင့်အမျိုးသားကသူမပင်ပန်းနေပြီးအနားယူဖို့လိုအပ်တယ်လို့ပြောကသူမကိုအမြန်ကယ်တင်လိုက်ပါတယ်အဲ့ဒီနေ့ညနောက်ပိုင်းမှာအိယာကအရန်မာနေတာကြောင့်မင်းကလေးကအိမ်မရပဲမွေးရအတစ်တစ်ခုတောင်းဖို့အမျိုးသားကိုတွားရှာခဲ့ပါတယ်အမျိုးသားကသူ့ရဲ့လက်ထောက်ကိုချက်ချင်းဖုံးဆက်ပြီးအနုညံဆုံးကွတင်အတစ်တစ်လုံးကိုဝယ်ခိုင်းလိုက်ပါတယ်ကွတင်အတစ်ကိုပြင်ဆင်ပြီးတဲ့အခါမှာတော့မင်းကလေးကအရန်ဝမ်းသာသွားပြီးမွေးရကဘလောက်တောင်နူးညံ့လဲဆိုတာစမ်းကြည့်ဖို့သူ့ကိုအတူတူလာအိတ်ကြည့်ဖို့ဖိတ်ခေါ်လိုက်ပါတယ်သူတို့နှစ်ယောက်မျက်လုံးချင်းစုံသွားတဲ့အခိုက်အတန့်မှာအမျိုးသားရဲ့နားရွက်တွေကနီးရဲသွားပြီးသူကအမြန်ထပြေးသွားပါတော့တယ်မကြခင်မှာပဲမင်းကလေးကဘဲလေးကပွဲကောက်ဖို့အတွက်ပြည်ပကိုထွက်ခွာခဲ့ပါတယ်သူမမသွားခင်မှာအမျိုးသားကိုသူမကပြမဲ့အချိန်ကိုပြောပြခဲ့ပြီးသူ့ကိုလာကြည့်စေချင်ခဲ့ပါတယ်ကံမကောင်းစွာနဲ့ပဲအမျိုးသားကအဲ့ဒီနေ့မှာအရေးကြီးတဲ့အစည်းအဝေးတစ်ခုရှိနေတာကြောင့်သူမကိုညှင်းလိုက်ရပါတယ်မင်းကလေးကတော့စိတ်ပြက်လက်ပြက်နဲ့ပဲထွက်သွားခဲ့ပါတယ်အမျိုးသားကသူမရဲ့စိတ်အခြေအနေပြောင်းလဲသွားတာကိုသတိပြုမိသွားပြီးအစည်းအဝေးကိုချက်ချင်းဖျက်သိမ်းကသူမကို surprise တိုက်ဖို့ဆုံးဖြတ်လိုက်ပါတော့တယ်